ไอ้ป้ายชี้ฮอดิอ่ะไอ้งามาเลยไอ้เองบ่ตัดลาแกลิเนาะเฮ้ยไอ้ป้ายชี้ฮอดิอ่ะไอ้งามาเลยไอ้เองบ่ตัดลาแกลิเฮ้ยเนี่ยบาลุณีได้งาบ่พอลีปิดชะเนี่ยแหละไอ้งาเนี่ยไอ้ป้ายชี้เนี่ยยอตุตุโคซาลุไม่อยากหูล่ะအဲ့လေဟုတ်တော့ဟုတ်တာပဲအခက်အမယ်မှာလေတော့မယ်လေအိမ်ပိုင်ရှင်ရေဟောဒီဟာအိမ်ငားမလေးရဲ့အိမ်ပေါ့ကိုတက်လာခဲ့လीနော်ไอ้มาชินี่เฮ้ยอ่ะไอ้งามาลีไอ้หมอตัดลาแกลิเอ้ยปังเฮ้ยไอ้มาชินี่เฮ้ยอ่ะไอ้งามาลีไอ้หมอตัดลาแกลิเนี่ยบาลุณีได้งาบ่พอลีปิดชะเนี่ยปังอ๋อชินอ่ะแหละชินละคลีมาไม่หุบดอกราจม้าบ่าวซูโลจินเลยซอราชินติมาบ่ฮะมาบ่าเมม้าชื่อเลยเนี่ยบาลุเอลุเล่าเนี่ยแหละเมม้าชื่อๆไม่ชื่อๆบ่เมบาวชินนี่ไรไอ้ยาดาตะမျိုးเรอซ้าเนี่ยราไม่ยู้ล่ะตะชาอะติซ้านเล่บาลีซ้ำหนีจี้ตินเน่ลูกจม้าทีนเน่เนาะฮะเนี่ยง้าเหยไอ้ง้าลิง้านี่เหยไอ้ปั่นชินลิบลูลูกก้าวมาเลยฮะฮะบาผิดลูกแลไอ้ง้าเน่ไอ้ปั่นชินเน่ยอตุตุโคซาลูกไม่อยากหูล่ะเฮ้เอ้าเลยหุบๆหุบๆอาแกอ่ะไปมาเลยตั้วมาซาจังนี่บ่าวจิยงปုံซันนี่แหละจี้ไล่บ่าวเนเน่บ่ป่าลีตั้นๆแป๊ดๆลีดาวมูเคออือดีโลลุลีมะแน่เพียงออกมาตั้นๆแป๊ดๆลีเนี่ยชูสมูยีทุ่ลลาပြီးတော့โรแมนติกซันเนี่ยอฉิสลันลีโลพันนี้จ่ามั้ยเนาะဟုတ်ပြီဟုတ်ပြီအဲ့ဆိုမနေ့ပြန်လာရင်မယ်เนาะမနေ့တော့တည်ကြရင်เนาะတည်ကြရင်တဲပဲมาလေကိုကိုရောက်ပြီကိုကိုလုံးဝပြင်းပြစင်စင်ဝှက်ပြီးလာရတော့ဒီနေ့တဲဟောတဲအခန်းထဲမှာလာကိုကိုလာရင်မယ်ဟာကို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 မလာသေးနဲ့ဟောတဲရဒီမှာလေကိုကိုနဲ့တွေ့ဖို့လှလှပပလေးဝှက်ပြီးတော့ဘော်လီလဲနေလို့ခဏလေးဟာဘော်လီလဲနေရဆိုကိုကိုလာခဲ့မယ်ဟာကိုကိုမလာသေးနဲ့ဟောကိုကိုရခဏလေးပါဆိုနေမှာဟုတ်ပြီဟုတ်ပြီတဲကိုကိုတခုပြောပြမယ်တဲတိလာတဲလေဒီအိမ်မှာအိမ်ငားနေဖို့စလာကြရကိုကိုကတဲကိုလုံးဝကြွေသွားတာကိုကိုအစခရီးကပြောချင်းနေတာကိုကိုမိမရှိလို့ကိုကိုကမပြောရတာကြည်လာတဲ့ရဲ့ဟာမိမမိမဒီကိုပါလာလို့တာဟုတ်တယ်ကျမရှစ်မိမပဲမိပါအောင်ရှစ်ဒီခန့်ရှိမှာဘာရက်လုံးနေရလဲဟောယောက်ျားဒီခန့်ရှိမှာဘာရက်อ๋อบายะลงเนี่ยแล้วสออยากจ้าชิมะมั้ยแม่มาติล่ะดีไอ้ง้าနေတယ်កောင်မလေးอ่ะလေးယောက်ျားဘောနေတိုင်းဘောလီတွေပြစ်ချပြီးတော့ယောက်ျားကိုမြူဆွဲတာသူ့နောက်ပါလာမြူဆွဲနေတာแม่มาရဲ့ဟုတ်ပါတယ်ဘောလီတွေပြစ်ချတာကျမဟုတ်ပါတယ်ဒါပေမဲ့အဲ့လိုပြစ်ချတယ်ဆိုတာရှင့်ရမင်းမကျမကိုခိုင်းလို့ကျမလုံးရတာပြီးတော့လေရှင့်ရမင်းမသူ့ယောက်ျားသူ့ဘောတစ္ဆာရှိလားဒါမှမဟုတ်လို့ရှိရင်သူ့ယောက်ျားမိန်းမတကာကိုဖွင့်ကြောက်တတ်တဲ့လူမျိုးလားဆိုတာကိုရှင့်ရဲ့မိန်းမအရင်သိချင်တာလေ။ तू ကစမ်းသပ်ကြည့်ချင်တယ်ဆိုလို့ကျမကဒီလိုမျိုးလုပ်ပြီးလိုက်ရတာပါ။ဟုတ်ကဲ့ဝ
WineShare ဆိုရင်နိုင်ငံတကာမှာလူဆော့အများဆုံးယုံကြည်စိတ်ချတဲ့ site ဖြစ်ပါတယ် WineShare မှာဆိုရင်ဘယ်မှမဆော့လို့မရတဲ့ Mobile Legends MBN ပွဲတွေကိုဆော့လို့ရပါတယ်ဒါအပြင်တခြားဆော့ချင်တာမှန်သမျှကိုလည်းယုံကြည်စိတ်ချသွားဆော့ကစားလို့ရတယ်ယုံကြည်စိတ်ချတဲ့ site ခုအနေနဲ့ကြေညာပေးတာမျိုးစိတ်မထိန်နိုင်တဲ့သူတွေနဲ့အသက်မပြည့်သေးတဲ့သူတွေကိုတခါတည်းမဆော့ကြဘူးတိုက်တွန်းခြင်းပါတယ် WineShare နဲ့လက်တွဲပြီးဆော့ကစားခြင်းသူများ promo code TWINE ကိုသုံးပြီးတရားခိုင်နှုန်းဘွန်နဲ့ရောက်လို့ရတယ်ခင်ဗျဟုတ်ကဲ့ WineShare မှာစပြီးဆော့ကစားတော့မယ်ဆိုရင် Telegram group ကို join ပြရမှာဖြစ်ပါတယ် Telegram group ရဲ့ link ကိုကျွန်တော်အခုဒီ video တင်ထားတဲ့ caption ရဲ့အောက်မှာ link လေးချပေးထားပါတယ်အဲ့ link လေးကိုနှိပ်ပြီးတော့ Telegram group ကို join ပေးထားပါအောင်ခင်ဗျနောက်တဲ့အရေးအကြီးဆုံးတစ်ခုက WineShare မှာဘောနပွဲလောင်းတဲ့အချိန် promo code နေရာမှာ TWINE ကိုသုံးရင်တရားရခိုင်နှုန်းဘွန်နဲ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီမှာယောက်ကျားကျမကလေအစကရရှင်းပေါ်မှာတန်တရားဝင်းနေခဲ့တာဒါပေမဲ့အဲ့ဒီကောင်မလေးအိမ်ပေါ်မှာစပြီးငှားနေကြတဲ့ကပို့ပြီးတော့ထေချာသွားတာအော်ရှင်ကဖတ်ပြန်တာတောင်မှပြင်ပြက်လန်းလန်းဝစ်ပြီးတော့လာရတယ်ပေါ့နေပါဦးရှင်ကဒီကောင်မလေးကိုဘာလို့ရမယ်လို့ထင်နေရလဲဟုတ်ပါဦးမေမယောက်ျားတောင်းမှမှာလေနောက်ကယောက်ျားတခြားမေမတွေကိုဖုန်မကြောင်တော့ပါဘူးတက်တော်လေးဖုန်ကြောင်ကြည့်နေရပေါ့လေအေးအဲ့ဒီဖုန်ကြောင်ကြည့်နေရပိုးရေတရားငါလုပ်ပေးမယ်မေမယောက်ျားတောင်းမှမှာမေမလုပ်ပါလေမတောင်းပါနဲ့ကဲလားအော်မေမကဲကြောင်းဟာကြောင်းကြောင်းနေလားပြင်လားကြောင်းလား When is bad? Tell me အောင်မြင်ခြင်းပဲ